အမေရိကန်တမန်တော်ဂျိုးဘိုင်ကဆေးအုပ်စုကိုပုံမူထိရောက်တဲ့အရေးယူမှုတွေလုပ်နိုင်မယ့်အပြင်ဆက်အနာရှင်ဒေါ်လိုင်းအင်အားစုတွေကိုအကူအညီပေးမယ့်အချက်တွေပါဝင်တဲ့အမေရိကန်အမျိုးသားကာကွယ်ရေးလုံပိုင်ကွအဖွဲ့တီ ATA ကိုအတည်ပြုပေးလိုက်ပါပြီ။ဒီဥပဒေမှာမြန်မာအရေးနဲ့ပတ်သက်ပြီးအကူအညီပေးနိုင်မယ့်အချက်တွေ၊စစ်ကောင်စီရဲ့ရန်တရားတွေကိုအချက်တည်းဖြစ်စေမယ့်အရေးယူဒဏ်ခတ်ပေးမှုတွေထိရောက်စွာလုပ်မယ့်အချက်တွေပါဝင်ပါဗါတယ်။ဒီဥပဒေအတည်ဝင်လာပြီးဆက်အနာသိမှုကိုစန့်ကျင်နေတဲ့တိုင်းတားလက်နက်ကై EAO တွေ ဤသို့ကော်ပြဲတက်ဖွဲ့ PDF တွေကိုလက်နဲ့မဟုတ်တဲ့အီးပညာအကူအညီထောက်ပံ့နေရရှိမှာပါဒီ NDAA ဥပဒေထဲမှာ Burma Act of 2022ကိုထည့်သွင်းနိုင်ခဲ့တာဖြစ်ပါတယ်စစ်ကောင်စီနဲ့ဆက်ဆက်တဲ့ရေးယူမှုတွေလဲပုံမှန်ထိရောက်စွာချမှတ်နိုင်မဲ့အစီအစဉ်တွေဒီဥပဒေမှာပါဝင်ပါတယ်စစ်အုပ်စုရဲ့အကြီးအကဲတောက်တိုင်းမြန်မာရေးနယ်နဲ့တဘဝတန်းဝင်လုပ်ငန်း MOGE ကိုတန်းခတ်ပိတ်ဆိုပြီးစစ်အုပ်စုအတိုင်းအဝိုင်းကိုပုံမှန်ထိရောက်တဲ့တန်းခတ်ပိတ်ဆို့မှုတွေလုပ်နိုင်မှုထည့်သွင်းထားပါတယ် အမေရိကအမျိုးသားကာကွယ်ရေးလုံခြုံရေးအုပ်ပဒေအန်ဒီအေအေယ2023ခုနှစ်တစ်ခုလုံးမှာအမေရိကန်ဒေါ်လာ158ဘီလီယံ30သဲသွားမှာဖြစ်ပြီးအမေရိကန်နိုင်ငံအရေးကိစ္စတွေအပြင်မြောက်ကိုရီးယားအီရန်နဲ့အခြားနိုင်ငံတွေနဲ့ပတ်သက်လို့ဆောင်ရွက်သွားမှာဖြစ်သလိုမြန်မာနိုင်ငံအရေးလည်းပါဝင်ခဲ့တာဖြစ်ပါတယ်အနာသိန်းစစ်ကောင်စီဘက်ကတော့အမေရိကန်နိုင်ငံရဲ့လှုပ်ဆောင်မှုတွေကအကျံဖတ်မှုတွေကိုအားပေးနေတာဖြစ်တဲ့အကြောင်းအပြင်းထန်တုံ့ပြန်ထားပါတယ်